င်္ဂလာပါကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်စကားဝိုင်းကတော့အခုလာမယ့်ဒီ2012အမေရိကန်သမ္မတရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးမယ့်ဖြစ်ပါတယ်ကဲကိုညီကိုတို့ရေကိုတို့ကတော့အမိမေကထွက်လာပြီးတော့ဟာလာဟိုအမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်နေဟိုကျွန်တော်တို့ဒီအမေရိကန်သမ္မတရွေးကောက်ပွဲတွေဟာလာကျွန်တော်တို့အမှားရရဆိုလို့ရှိရင်ဒါပြီးခဲ့တဲ့မက်ကိန်းနဲ့အိုဘားမားပေါ့တက္ကသိုလ်2000တုန်းကဟမ်ဘာလို့လဲ2008တုန်းကကျွန်တော်တို့ဂျုံတွေ့ဂျုံခဲ့ပြီးအခု2012ရွေးကောက်ပွဲပေါ့နော်လာမယ့်နိုဝင်ဘာလ6ရက်ဆိုရက်ပေါင်းဟာလာ9ရက်ပဲရှိတော့တယ်ဟုတ်ကဲ့နော်အဲ့တော့ဒီဂျားကာလာမှာတို့မဲဆွယ်ပွဲတွေရှိတယ်စကားစစ်ထိုးပွဲတွေရှိတယ်ဘာတွေထူးခြားတာကျွန်တော်မှတ်သားမိလဲနော်ထူးခြားတာတွေရှိမလားဒါမှမဟုတ်လို့ရှိရင်လေးလာဆရာတင်ကန်းဆရာတွေများဘာတွေများရလဲကျွန်တော်တို့လည်းဆွေးနွေးရအောင်နော်ကဲဆရာကနေစပြောပါလားဟုတ်ကဲ့အခုကျွန်တော်တွေ့ခဲ့ရတဲ့ဟာပေါ့တွေ့ခဲ့ရတဲ့သူတို့စကားစစ်ထိုးပွဲပေါ့ဗျာပမာလူပြောရင်တော့စကားစစ်ထိုးပွဲတွေကျွန်တော်တို့ရှုမြင်သုံးသပ်မိတယ်လို့ပေါ့လေတိကတော့သူတို့ဒီအမေရိကန်ယဉ်ကျေးမှုအမေရိကန်ကွန်စတီကျူရှင်ဖွဲ့စည်းပုံနောက်တစ်ခါရာစုနှစ်200ကျော်လောက် liberal democracy ရဲ့အလေးအကျင့်ဓာတ်တွေပေါ့ဗျာနော်ဓာတ်တွေစုံချက်ပေါ့ဗျာဟုတ်ကဲ့ဒီစုံချက်ကသူတို့ဒီအခုစကားစစ်ထိုးပွဲမှာတွေ့ရတာပါပဲကျွန်တော်ပြောချင်တာတစ်ချက်ပါပဲဆရာ誒ဘာလဲဆိုလို့ရှိရင်သဘောထားကြီးတာပေါ့ဗျာသဘောထားကြီးကြီးနဲ့စိတ်ထဲမှာဘလောက်ပဲဘယ်လိုပဲယိုယွင်းပြက်စီးနေပါစေပေါ့ဗျာဟန်ဆောင်ပြီးတော့ကလုံနိုင်ကြရတယ်ဗျာဟုတ်လားနောက်ဆုံးကြတော့ရှိရင်ဒါဟုတ်လားဟိုဘက်ဒီဘက်အကျိုးစွာပါတီတွေရဲ့အကျိုးစီးပွားတိုင်းပြည်ရဲ့အကျိုးစီးပွားစသည်အားဖြင့်ပေါ့ဗျာဒါတွေကိုကြည့်ပြီးတော့ကသူတို့စိတ်ရှိလက်ရှိမျှော်တော့ပြောချဆူကြတာတွေ့ရတယ်ကြည့်နေတဲ့ပြည်သက်ကလည်းအမေရိကန်ပြည်ထောင်စုတနိုင်ငံလုံးရောကမ္ဘာနိုင်ငံအတီးတီးရောအခုလုံးကြည့်နေကြတာရောဟုတ်ကဲ့ဟုတ်ကဲ့ကဲကိုမြတ်ဆိုရောဘာတွေထူးခြားတာတွေ့လဲအထူးခြားတာအမေရိကန်ရွေးကောက်ပွဲကဟိုတာပေါ့ဗျာဗမာပြည်ကရွေးကောက်ပွဲနဲ့မတူတဲ့အကြောင်းလေးဟိုတာပေါ့ရှိတယ်ပေါ့အဲ့ဒါဘာလဲဆိုတော့ဒီကသမရကိုတိုက်ရိုက်ရွေးချယ်တာပြည်သူကရွေးချယ်တာအဲ့တော့ခုနကပြောလို့စကားစစ်ထိုးပွဲကသူတို့ဒီသမရဒီရွေးချယ်တင်မြောက်ပွဲမှာအရင်ရေးကြည့်တယ်ပထမသူတို့အနေနဲ့ပထမအကြိမ်စစ်ထိုးပွဲမှာဟလာအမေရိကန်ပြည်သူတန်40ကျော်ကြီးဟလာရုပ်မြင်တန်ကြာ။နောက်ဒုတိယစစ်ထိုးပွဲမှာတန်60ကျော်ရှိ။ဆိုလိုတဲ့သဘောကဒီစစ်ထိုးပွဲမှာဘာတွေပြောကြလဲဆိုတော့သူတို့ရဲ့တိုင်းပြည်အမေရိကန်နိုင်ငံရဲ့ဟလာစီးပွားရေးဟလာနိုင်ငံရေးနိုင်ငံခြားရေးမူဝါဒတွေအပေါ်ဒါဆွေးနွေးကြတာပေါ့ဗျာ။သူတို့ရဲ့အမြင်ပေါ့တူးချင်းစီရဲ့အမြင်တွေကိုဖလှယ်ပြီးတော့ဆွေးနွေးကြတာ။ဒီလိုဆွေးနွေးတဲ့နေရာမှာခုနကပြောလို့ပေါ့ဘယ်လိုလုပ်မလဲ။ဘလို့ဥသာဘာလုပ်မလဲဆိုတာလေဘလို့လောက်ကြမလဲဥမာဟလာဒီအခွန်အောက်ကိစ္စတွေဟလာတိုင်းပြည်ရဲ့ဟလာဒီမက်ကိတ်မက်ကဲကိစ္စတွေဟလာတိုင်းပြည်ရဲ့စီးပွားရေးအလုပ်အကန့်ရှာဖွေရေးကိစ္စတွေဘလို့တိုးချဲ့အောင်ဆောင်ရွက်မလဲဟလာလူတွေအမေရိကန်ပြည်သူတွေအလုပ်လက်မဲ့တွေဟလာပို့ပြီးတော့ရော့ကြအောင်ဘလို့ဟလာဘယ်လိုနီးလန်းအနေနဲ့ရှာဖွေပြီးတော့ဆောင်ရွက်ကြမလဲဆိုတဲ့အဥစ္စာကိုဆွေးနွေးကြတာသူတို့ရဲ့ဆွေးနွေးပုံမှာမူတည်ပြီးတော့ပြည်သူကဆုံးဖြတ်တာပြည်သူကဆုံးဖြတ်တော့ပြည်သူကအမေရိကန်သမ္မတကိုတိုက်ရိုက်ရွေးချယ်တာ electoral vote ကရွေးချယ်တာဟုတ်တယ်လားအခုအခါမှာခုနပြောလို့ပေါ့ဗျာအဓိကပါတီကြီးနှစ်ခုဖြစ်တဲ့ Democrat နဲ့ Republican ရှိကြတယ်ဟုတ်လားအာရှိကြတဲ့အထက်မှာခုနပြောသလိုပေါ့အခုနောက်ဆုံးပေါ့ဗျာအခုဒီတပတ်နှစ်ပတ်လောက်အလုံးမှာဒီတိရတဲ့ဥစ္စာပေါ့အချက်လက်ရဆိုလို့ရှိရင်တိတ်မကွာကြဘူး48 49ရာခိုင်နှုန်းကြားမှာရှိကိုမြတ်ဆိုးပြောတဲ့အထက်မှာelectoral vote နဲ့ popular vote ပေါ့เนาะအဲ့ဒီတစ်ခုကကွဲပြားခြားနားမှုကိုကျွန်တော်တို့ဒီမှာထူးထူးခြားခြားရှိတယ်เนาะကျွန်တော်နားလေတလောက်ပြောရရင်ဒီ popular vote ဆိုတာလူတွေတူတူချင်းစီထည့်တဲ့ vote ပေါ့เนาะ electoral vote ကသူက290ရာမှာသမ္မတဖြစ်ပေါ့เนาะအဲ့ဒါဘယ်လိုထားလဲဆိုတော့ဥပမာအဓိကသူတို့ဒီလို electoral vote တို့သူတို့ထွင်ထားခြင်းဟာပြည်နယ်ကြီးတွေနဲ့ပြည်နယ်ငယ်တွေကြားမှာမမျှမတာဖြစ်မှာဆိုလို့သူတို့ထွင်ထားတာပေါ့เนาะဥပမာဆိုရင်ပေါ့ဗျာ Tennessee မှာဆိုရင်သူတို့မဲဆန္ဒနယ်မြေတွေရှိတယ်အဲ့မဲဆန္ဒနယ်မြေ12ခုရဲ့အဲ့ဒီနယ်မြေကထွက်လာတဲ့အထက်လွတ်တော့အမှတ်2ရောက်တယ်ဆိုတော့အလုံးပေါင်း14ခုပေါ့နော်အဲ့ဒါကို electric vote လို့ခေါ်တယ်အဲ့ဒီပြည်နယ်ကိုနိုင်လို့အဲ့ဒီပြည်နယ်မှာနိုင်ရသွားရင်သူအဲ့14ခုသူကရသွားမယ်အဲ့လိုသူပြည်နယ်လိုက်ပြည်တယ်လိုက်အမှတ်နံပါတ်တွေရှိတယ်အဲ့ဒီနံပါတ်တွေပေါင်းလိုက်290ရတယ်ဒါသမ္မတဖြစ်တယ်အဲ့တော့ဆော့ဆော့ကိုမြတ်ဆိုးပြောသလိုတက်ခရစ်2000လောက်ထင်တယ်နော်ကမ္ဘာလောင်း George W Bush နဲ့ Elgo နဲ့လက်ထက်မှာဟုတ်ကဲ့ popular vote ပြည်သူတွေတူးချင်းပေးတဲ့ vote မှာ Elgo ကနိုင်တယ်ဒါပေမဲ့လို့ electoral vote စောစောပြည်နယ်လိုက်မင်းဟိုဒီပေါ့သူနံပါတ်တွေနဲ့အရာ Bush တာဟောတယ်နော်အဲ့မှာသမ္မတက Bush သမ္မတဖြစ်သွားတာပေါ့နော် George W Bush နော်ဒါတမိုင်းမှာရှိခဲ့တယ်ဒါကျွန်တော်တို့က
Now the Piduri who was Sana Setanio Polsibo Pian Miro Gia Agency Yap Yan Gia Ganganima Tegwara Matuyao. So now to the Pian through Makwara Chega a two nina chatter on Mima Twitter. Uma Shile by Muwarane Patello, Nangai Warama. Tell you think they quire him ho. Tell me low ni low hama quire. ဆိုရဲဆိုရဲဘူးဒီမူအရတော့ကြီးကျယ်กว่าတာမျိုးမတွေ့ရဘူးဒါပေမဲ့အဲအဲ့မူကိုစောင်ရက်တဲ့နေရာမှာလှုပ်တဲ့လုံနီးလှုပ်ဟန်กว่าတာတွေ့တယ်အဲဒီမစ်ရော်မနီဘက်ကသူကဒီ liberal democratic the web party lo thoro tat mat thar de democrat ga la de get le web sit ji mho no ho bu le no le ya lo byo de republican ga le le ya sit mho yin nong ga republican party ta khu bae shi ya ai ya ni ma democrat ya khwet thwat la ho de mla thoro ni yak ga le pain da lein da bae so ro ai ja de ma american pyu thui ri ya deadlock phit ni kong ya de bya ywe che de ni ya ma so ra taung tin yin cha wi wa ra bu lo byo mla ta chho so yin aku sa ga sit thoe bae pi ni bi ba lo ma naw ma ti de yu bu do pe ya ma ma ti de de จ้าหลูเลยอ้ายด้วยอ่ะโอเคเจอเมียนาတော့ဟိုကိုဒီမောင်မောင်ထိပြောတယ်ဒီမှာဘိုင်ပိုလာပေါ့เนาะအဲ့တော့ဒီမိုကရက်တစ်ပါတီဖွဲ့ဝင်နေအဲ့ဒီကိုထောက်ခံတဲ့လူတွေတို့ပါတီပဲဘယ်ကိုယ်စားလှယ်ပဲကိုယ်စားလှယ်လောင်းတက်လာတယ်လားဒီတို့ပါတီပဲပေးမဲ့လူအပြည့်ရှိတယ်ရီပါဘလစ်ကန်စိုက်မှာလည်းဘယ်ကိုယ်စားလှယ်လောင်းတက်လားတို့လူပဲတို့ပေးမဲ့ဆိုတဲ့ဟာရှိတယ်ဒီအဲ့ဒီအ
ကျွန်တော်ဖားတယ်ကဲကိုကိုဦးကကိုကိုဦးပြောပါအောင်အဲ့ဒါဆိုတာစနာ independent နဲ့ပြောကျွန်တော်လည်းစနာဆုံးပြတဲ့ကပါမှတယ်ကျွန်တော်ကမော်အမေရိကန်ပြည်သူတယောက်အနေနဲ့ပေါ့လေနော်မဲဖေးရမှာဆိုတော့ကျွန်တော်ဗာစိတ်ဝင်စားတယောက်တယောက်မတူဘူးဗျဟုတ်ကြပါဘူးမှဂေးလို့ဆိုရင်ဂေးနဲ့ပတ်သက်တာစိတ်ဝင်စားရတယ်နိုင်ငံရေးပတ်သက်နိုင်ငံရေးစိတ်ဝင်စားရတယ်ကျွန်တော်ကလည်းကျွန်တော်စိတ်ဝင်စားအချင်တာမှာကျွန်တော်မဲဖေးရမှာပဲဟုတ်ကဲ့ကျွန်တော်ဗမိုင်းနဲ့ပတ်သက်တဲ့ဟာကျွန်တော်စိတ်ဝင်စားမယ်နောက်ရှေ့လေးပိုင်းမှာပြန်ပတ်သက်ပြီးတော့အစွားတရက်ကဖြစ်လာမယ့်အစွားတရက်ကဘလူးဖြစ်ရှင်းမလားဒါကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်သုံးသပ်တယ်။အဥမာအဖြစ်ဒီနေ့ဆိုရင်ဒါဆီးရီးယားကိစ္စကတော်တော်လေးကိုရောက်ပြီးတော့လူတိုင်းအတိုင်းတွေကဒီနေ့ထိကို UN ကလည်းစမချက်ချနိုင်ဘူး။ B2 ကလည်း B2 ဆက်ဆံကလည်းအသက်မွေးကုလသမဂ္ဂအသက်မွေးတဲ့ခါကျတော့ဘာပြောပေါ့တိုင်းပြည်ရဲ့အရေးကလဲလဲကူဖြစ်ရှင်းနိုင်တဲ့အနေထားရတယ်။အမနာခက်ခဲတဲ့အနေထားကိုရောက်သွားတယ်ကျွန်တော်တွေ့တယ်။အဲ့ဒါပဲဖြစ်စမနေ့ကကျွန်တော်သတင်းစာဖတ်လိုက်တယ်။အဲကိုင်းတဲ့ကောင်စာဘာပြောလဲဆိုတော့ဟုတ်လား။ဟိုနောက်နိုင်ငံသားတွေကိုပြန်ပြီးဆွဲဆွဲပြီးတော့တပုံနဲ့ပေါင်းလိုက်ပြောတာ။အမှန်ကတော့ဟိုအမေရိကန်လူခွေးကလည်းမဟုတ်တော့ဒီအာဆက်ကိုသူတို့ကပြုတ်စေခြင်းနဲ့ငါပြည်သူပဲပါခြင်းနဲ့။သူကအဲ့ဒီတပုံတွေဘက်ကမပါတော့မနဲ့လူမျိုးတိုးဆောက်တိုးဆောက်လို့ခါကြတော့ဟိုဘက်ကအဆုံးရောက်တဲ့အဲကိုင်းတဲ့တွေကဝင်လာပြီးတော့အခွင့်ရေးယူတာတွေ့ရမလား။တပုံတွေဘက်ကမဟုတ်ဘူးတပုံနဲ့ပူးပေါင်းကြပြည်သူတွေနောက်နိုင်ငံသားတွေပြန်ပြီးဆွဲဆိုပြောလာတာ။အဲ့တော့ဘာဖြစ်လဲဆိုတော့နိုင်ငံခြားရေးပေါ်လစီမှာကနပြောသလိုပါတခါလေကျတော့အတင်းမိမိလောက်ရတာရှိရဲ့ဟုတ်တယ်နောက်တခါကျအချိန်လောက်ရတာအခုဟာကဒီမိုကရက်ကအရန်ကိုအချိန်ပြီးဟိုဟာယူလုံးကကြည့်တယ်ယူလုံးနဲ့ယူလုံးတကယ်ထင်မြင်ချက်တွေပေးပြီးသုံးသပ်ချက်တွေပြီးတော့ကျွန်တော်လည်းနည်းနည်းတော့ပြောမှာဗျာနော်ပြောပါဆိုတော့ကျွန်တော်ဘာတွေ့လဲဆိုတော့တို့စကားစစ်ထိုးပွဲမှာဘာပြောလဲဆိုတော့နံပါတ်1ချက်ကမာအိုဘားမားကလည်းပြောတယ်မစ်ရော်နီကလည်းပြောတယ်စကားစစ်ထိုးပွဲလည်းပြီးသွားတော့လေးလာအခဲခတ်တဲ့သူတွေကဒီလူတွေပြောတာမှန်ရဲ့လားဆိုတာကိုပြန်ပြီးတော့နောက်ကြောင်းပြန်လိုက်တယ်เนาะအချက်လေတွေတမိုင်းအချက်လေတွေပြန်ကြည့်တယ်เนาะဟိုတော့ကတော့ငါဘယ်လိုလုပ်ခဲ့တယ်ဘယ်လိုအောင်မြင်ခဲ့တယ်ဒီခေါ်တော့ကတော့ငါဘယ်လိုအလှည့်အပြောင်းတွေလုပ်ခဲ့တယ်အဲ့ဒါတွေသူတို့ပြန်ကြည့်တယ်ပြန်ကြည့်တယ်ပြီးတော့ပြန်ကြည့်ညာလဲဆိုတော့
Mid Romney Biogera, I don't want to Sagas to my mother. He's Dari located a little bit of diamond money there. Mamma Moo. I'm not Obama and Dari Jaro do Lurate Pupiore, so you don't talk to you. No? So the boy. Tidamara long they go the Vendile, Nyalumiao, Lingluiao, Apo Chevy Biolumiao, Piami light out of it. No Lila Kekadelia. Now the checker. Padu Lesser. To which is it? The major one, the EG got him out to it. Who must swallow? เมดรอบเนี่ยอะล่ะที่เมสซาชูเซตส์เนี่ยปีเนี่ยมาปีเนี่ยดาวิงอ่ะผิดแก่เลยโหรงว่าเบ้อโซรีโอดูกั้นกั่วแม้ปีแก่เลยเบ้อโซรีโอทอกกั่นแม้ปีแก่เลยอะล่ะมาตันนี่ชื่อเนาะโทดูเว้ยแล้วสิตะมาอุบามาเลยที่อิลลินอยสเตทกับอิลลินอยปีเนี่ยอ่ะแท้หลุดออกมาเนาะตูแล้วไอ้เบ้อหลุดออกมาเบ้อโซดูทอกกั่นเนี่ยเบ้อโซกั้นกั่วเนี่ยสรุปว่าตัวเปล่าเลยตะคาดีจ้ะรอกงกั้นกั่วนี่แหละกั้นกั่วแค่ได้อโซยู ဒီမှာကျတော့တော့ထောက်ခံအဲ့ဒါကောင်းကြောင့်သူလုပ်ရလို့ပြောတာနေတယ်ရှိတယ်ဆိုတော့တော့ရှင်းအောင်မညင်ပြဿနာအများကြီးတက်မယ်ကွန်ဆန်ဆစ်စီဘောဒီကွန်ဆန်ဆစ်စီဘောဒီကွန်ဆန်ဆစ်စီဘောတော့တက်မယ်ဆိုတော့အဲ့တော့တိုင်းပြည်ကိုခေါင်းဆောင်မယ်ခေါင်းဆောင်နေရဆော့ဆက်ပြောသလိုပဲကွန်ဆန်ဆစ်စီဘောပုံမှန်သွားနေရမယ်လေလို့ညာလို့လည်းမရဘူးနောက်ပြီးတော့လေဖလစ်ဖလော့ဘောနော်ဟိုတော့ကတော့ဘ
ဟာကြောင့်ပြောင်းရဲဆိုအကြောင်းပြောင်းချက်ခိုင်ခိုင်လုံးနဲ့လူများလက်ခံနိုင်အောင်ပြောနိုင်ရမယ်ဆိုတာအဲ့တော့ဟိုကျွန်တော်ပြောတာတမရလောင်းနေတာတာဝန်ယူမှုเนาะတာဝန်ယူမှုနဲ့တို့ရဲ့ ကဲဆရာဆက်လိုက်အောင်ကဲဟုတ်ပြီပြီအပြတ်ပဲပြောမှာပြီလက်ရှိတမတာအိုဘားမားဆက်ပြီးတော့အာနာရအောင်ပြည်သူလူထုကမဲပေးလိမ့်မယ်လို့ကျွန်တော်ယုံကြည်ထားတယ်ဗျာဟုတ်ပြီကဲအဲ့ဒါဆိုတော့ကျွန်တော်ကတော့အခုဟိုဒါပေါ့လောလောဆယ်သတင်းမီဒီယာတွေမှာသုံးသပ်နေတာတော့48 49ဟဟဒီအိုဘားမားဘက်ဟိုဒါရှိတယ်လို့တော့ဟိုအလားအလာရှိတယ်လို့တော့သုံးသပ်ထားတာပေါ့ဗျာဒါပေမဲ့ကျွန်တော်အမြင်ကတော့ ခုနပြောတဲ့ဒီအဆုံးဖြတ်ပေးမယ်မဲတွေရှိသေးတယ်အဲ့မဲတွေကခုလောလောဆယ်ကအမေရိကကလိုလားနေတာကအလုတ်ကန်ရှာဖွေရေးအတွက်ပို့ပြီးတော့လိုလားတယ်ကျွန်တော်ထင်တယ်ဒီခုနပြောမယ်အဆုံးဖြတ်ပေးမယ်ဗိုလ်တွေကမဲရော်နေစီသွားပြီးတော့ရီပပ်ဘလစ်ကန်အနိုင်ရမယ်လို့ကျွန်တော်ထင်တယ်ဟုတ်ပြီဟုတ်ဟိုတပေါက်ထွေးရောကျွန်တော်ကတော့ဘယ်လိုပြောမလဲဗျာ ဒီနှစ်ဖက်စလုံးခုနပြောသလိုမဲတွေကလည်းကန့်တယ်မဲလေးရာခိုင်နှုန်းနဲ့900ခိုင်နှုန်းပဲကွာတယ်ဆိုရင်ဒီကောင်အမှားမှန်အရတွေ့မယ်ဆိုလို့ရှိရင်ဘယ်လိုပြောမလဲကိုထင်တဲ့ဟာကမထင်တဲ့ဟာနိုင်သွားတတ်တာရှိတယ်ဆိုတော့လေးရာခိုင်နှုန်း900ခိုင်နှုန်းဆိုတာအမှားမှန် margin of error ပေါ့ရှိနေတယ်ဆိုတော့အခါကျတော့ပြောရတော့တော်တော်ကြက်တယ်ဒီပွဲကလွန်ကြက်တဲ့ပွဲလေးဖြစ်တယ်ဒါပေမဲ့ကျွန်တော်ကတော့ထောက်ခံတာကတော့မေရော်နီပါပဲဒါပေမဲ့အမေကဒီလိုပြ ဒီလက်ရှိရှိနေတဲ့စတက်တပ်စ်ကိုပေါ့နော်လက်ရှိရှိနေတဲ့သမ္မတကတမ္မတကိုနောက်တယောက်ကပြိုင်မယ်ဆိုရင်နောက်တယောက်ကသူ့ကိုအပြတ်သက်နိုင်တာမဲအဲ့လားနီပရီယာတွေအကွက်တွေကိုမျိုးစုံချပြမှအမေရိကန်ယုံကြည်လို့ရှိရင်မဟုတ်ဘူးဆိုလို့ရှိရင်အမေရိကန်လူမျိုးတွေကစတက်တပ်စ်ကိုသူကထောက်ခံလိုက်တတ်တယ်ဆိုတော့အခါကြောင့်မထူးတော့ပါဘူးကွာသူ့ပဲပေးလိုက်တာပေါ့ဆိုတော့ဒါမျိုးဖြစ်ရင်တော့ဖ
ရှင်းနေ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 
တက်ကအမှန်အများဆုံးသူ့နိုင်ငံပြန်ပို့ခြင်းတစ်ခါကျတော့ဒီမှာလေးမဲကပြောင်းသွားနိုင်ပါတယ်ကျွန်တော်ရှင်းတယ်ပြောင်းလို့ဖြစ်နိုင်ပါဒီနေ့ပေါ့နော်ဒီနေ့29ရက်နေ့ကနေရွေးကောက်ပွဲ6ရက်ကြာကာလအတွင်းမှာစီးပွားရေးရခုခုနော်ပြည်တွင်းမှာကိစ္စတစ်ခုခုမှာကပောက်ကမတစ်ခုခုပြောင်းလဲမှုရှိခဲ့ရင်တော့ဟိုဘာမှနိုင်မယ်ဒီကြားထဲမှာတစ်ခုခုချွတ်ချော်ပြီးတိုက်ပြီးမှာကပောက်ကနေတစ်ခုဖြစ်သွားရင်တော့မစ်ဒရိုမင်းတော့နိုင်မယ်လို့ကျွန်တော်ထင်တယ်ဒါကျွန်တော်ခံမှန်းတာပါနော်